ရှာကီမုံတိုင်းအရှိန်ကြောင့်မိုးအဆက်မပြတ်ရွာသွန်းခဲ့ပြီးတောင်ကြချောင်းရည်များအရှိန်ဟုန်နဲ့စည်းဝင်ခဲ့မှုကြောင့်ရှမ်းကုန်းမြေပြင်နယ်မြန်မာနိုင်ငံအလဲဝိုင်းဒေသအသီးသီးမှာထူးကဲရေကြီးရေလျှံမှုများကြောင့်တွေ့လျက်ရှိရာစိုက်ပျိုးရေးမှုရေးနဲ့ဆက်များဝင်ကြီးဌာနဒုတိယဝန်ကြီးဦးပုပ်ပိုကျော်ကစတေမာလာ၁၈ရက်နေ့ကရမဲသိမ်းမြို့နယ်ရှိလဲဖြူရေထိန်တမန်ကိုရောက်ရှိပြီးရ
လဲပြူရေတိန်တမန်ဟာတမန်ထိမ်မရေကျော်ကြမှုဖြစ်ပေါ်ခဲ့တော်လဲတမန်ကိုတဲ့အပဝင်ရေပေါ်လွဲနဲ့ရေထုတ်ပြုံထိခိုက်ပျက်စီးမှုမရှိကြောင်းသိရပါရယ်။ အိမ်နောက်ဒုတိယဝန်ကြီးကပြောပွဲမြို့နယ်ရှိကျောက်ဆဲကံကိုရောက်ရှိပြီးမိုးစမပြတ်ရွာသွန်းပြီးစီးဝင်ရေများပြမှုကြောင့်ကံပေါင်ပေါ်ရေကျော်ကြပြီးနေရာအချို့ရေတိုက်စားမှုဖြစ်ပေါ်ခဲ့တဲ့အခြေအနေများနဲ့လက်ရှိပေလေးဆယ်ခန်းဆက်လက်ရေစီးဆင်းမှုကိုသက်ဆိုင်ရာတာဝန်ရှိသူများရဲ့ရှင်းလင်းတင်ပြမှုအပေါ်ကြေညာစစ်ဆေးပြီးလိုအပ်တာများမှတ်ကြားခဲ့ကြောင်းသိရှိရပါတယ်ရှင်။